မင်္ဂလာပါခင်ဗျာဖျားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနိုးကြားစေသောတနေ့တလံအစီအစဉ်မှကြိုဆိုပါရစေ။မေလ၄ရက်လူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လေအဆုံး၌တည်ခြင်းသို့ပို့တော်လမ်းတစ်မျိုးရှိ၏။တုတ်တန်အခန်းကြီး14အငယ်7တုတ်တန်ကျမ်းတွင်ဤကျမ်းပိုက်ကိုတုတ်တန်အခန်းကြီး14အငယ်7နှင့်တုတ်တန်အခန်းကြီး16အငယ်25တွင်နှစ်ကြိမ်တွေ့ရပြီးမှန်သည်ဟုယူဆရသောလူဤဆုံးဖြတ်ချက်များသည်စိတ်မချရပဲအဆုံးတွင်ပျက်စီးခြင်းနှင့်သေခြင်းသို့ပို့ဆောင်ကြောင်းတွေ့ရပါသည်ဒုတိယကမ္ဘာစစ်အတွင်းတွင်ရေတပ်မှစစ်လေယာဉ်မောင်းများ Pilots are လက်ကျင့်ပေးသည့်တင်တန်းအတွေ့အကြုံသည်ဤကျမ်းပိုက်အတွက်ဥပမာအကောင်းဆုံးဖြစ်သည်စစ်လေယာဉ်အတွင်းမှတာဝန်ရှိသူများသည်လေပြင်းအားနည်းသောအမျက်၌ပြန်တန်းနေစဉ်တွင်သူတို့၏အောက်ဆီဂျင်များကိုအသုံးမပြုကြပါကသူတို့၏အသိဉာဏ်များကိုယုံကြည်ကိုးစား၍မရကြောင်းသင်ပေးပါသည်လေယာဉ်မောင်းပိုင်လော့တယောက်ကိုလေပြင်းအားနည်းသောအခန်းထဲသို့ဝန်ခံပြီးဇပွဲပေါ်၌ရှိသောစာရွက်ပေါ်တွင်ရေးသားထားသည့်သင်္ချာနည်းနှင့်ဆိုင်သောပြဿနာများကိုတွက်ချက်ခိုင်းသည်ပင်လေရည်မျက်နှာပြင်မှလေပြင်းအားကဲ့သို့အသွင်တူအောင်အောက်ဆီဂျင်ကိုအခန်းထဲမှထုတ်လိုက်သည်အခန်းထဲ၌အောက်ဆီဂျင်အားနည်းသောအခါပိုင်လော့အားထိုတင်ချာပြဿနာများကိုဖြေရှင်းခိုင်းသည်ထိုပြဿနာများကိုအခုထိမြည်သူမြမှန်အောင်မလုပ်နိုင်သေးသည့်အကြောင်းကိုလည်းထိုပိုင်လော့ကိုပြောကြသည်ထိုပိုင်လော့သည်ကိုကိုကိုယုံကြည်စိတ်ချမှုအပြည့်ဖြင့်ဤတင်ချာပြဿနာကိုကင်တွယ်သည်ဤပြဿနာသည်သူ့အတွက်လွယ်သည်ဟုထင်ရပြီးအမတ်ပြည့်ရမည်ဟုစိတ်ချမှုရှိခဲ့သည်ထို့သောအောက်ဆီဂျင်များအခန်းထဲသို့ပြန်လေဖြည့်သွင်းသောအခါထိုတင်ချာပြဿနာများကိုအမှန်ဖြေရှင်းတတ်ရန်စိတ်ကြည်လင်လာပါသည်ထို့အခါအောက်ဆီဂျင်လိုအပ်မှုကထိုတင်ချာပြဿနာကိုဖြေရှင်းနိုင်သည့်သူ၏စွမ်းရည်ကိုဆုပ်ယုပ်စေခဲ့ကြောင်းတွေ့ရှိသွားသည်သူသည်လေပြင်းအားနည်းသောအမျက်၌ပြန်တန်းသောအခါအောက်ဆီဂျင်ဘူးကိုအသုံးမပြုပါကသူ၏ဆုံးဖြတ်ချက်များကိုအာမကိုးနိုင်ကြောင်းထို့အပြင်လေရင်ပြတ်ကျရန်ခေါ်ဖိတ်တကဲ့သို့ဖြစ်ကြောင်းတွေ့ရှိသွားပါသည်လူ၏ဆုံးဖြတ်ချက်များသည်အပြစ်ကြောင့်ပျက်စီးခဲ့ရသည်လူသည်ကောင်းကင်နိုင်ငံသို့ရောက်ရန်အကောင်းဆုံးကိုလှုပ်ရမည်ဟုနားလည်ထားသည်ကောင်းသောအကျင့်ကျင့်ချင်းအားဖြင့်မိသူတယောက်မျှကဲ့တင်ခြင်းမရနိုင်ကြောင်းတင်သည်သူကိုတွားပြောပါကသူခံယူချက်မှန်ကြောင်းသူကိုသူစိတ်ချနေစေပင်ဖြစ်မည်ဘုရားခင်သည်သူကိုကောင်းခင်တကားဝါမှဘယ်သောအခါမှပြန်လွတ်မည်မဟုတ်ဟုသူကိုသူစိတ်ချနေသည်သို့သောသူ၏ယုံကြည်ချက်သည်မာရင်းနေသည်သူသည်မိမိ၏ဝိညာဉ်ရေးရအောက်ဆီဂျင်လိုအပ်မှုကိုငြင်းပယ်ပါကပျက်စီးဆုံးရှုံးမည်ဖြစ်သည်သူ၏လုံခြုံမှုသည်ကိုယ်ပိုင်ဆုံးဖြတ်ချက်အပေါ်ယုံကြည်ကိုးစားခြင်းတဲ့ဘုရားသခင်၏နှုတ်ကပတ်တော်အပေါ်ယုံကြည်ကိုးစားခြင်း၌မိတည်ပါသည်အကယ်၍သူသည်ဤသို့ပြုပါကသူ၏အပြစ်အတွေ့နောင်တရပြီးသခင်ယေရှုကိုမိမိ၏ကယ်တင်ရှင်နှင့်သခင်အဖြစ်ယုံကြည်လက်ခံမည်ဖြစ်သည်အဘယ်ကြောင့်ဆိုသောဘုရားသခင်၏နှုတ်ကပတ်တော်သည်တမန်တော်ဖြစ်ပြီး၎င်းကိုယုံကြည်သောသူတို့သည်လမ်းမှန်ပေါ်၌ရှောင်နေကြကြောင်းစိတ်ချကြရသည်သခင်ယေရှု၏ကျေးဇူးတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေသတည်းအာမင်